ပရိသတ်တွေအားလုံးမင်္ဂလာပါရှင်လက်တဲရန်ကုန်မီဒီယာဂရုကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်မဖတ်ပြပေးချင်တာကတော့ Quality Publishing ရဲ့မြန်မာဖြစ်သောဆရာကြီးတကုံချွေမြားဤကြောင်မြတ်ရှင်နဲ့အခြားဝိထုတို့များစာအုပ်ထဲကမှအကြံပေးကောင်းသူဆိုတဲ့ဝိထုတို့လေးကိုဖတ်ပြပေးချင်တာပဲဖြစ်ပါတယ်ရှင်ဒီဝိထုတို့လေးကိုမဖတ်ပြခင်မှာကျွန်မတို့ရဲ့ Channel လေးကို Subscribe မလုပ်ရသေးဘူးဆိုရင်တော့လှုပ်သွားပေးခဲ့ဖို့တော့တောင်းဆိုချင်ပါတယ်ရှင်ကဲဒါဆိုရင်တော့ဝတ္ထုတိုးလေးကိုအခုပဲဖတ်ပြပေးလိုက်တော့မယ်နော်အကြံပေးကောင်းသူအင်္ဂလန်ပြည်မန်ချက်စတာမြို့ကြီးလူသွားလူလာထိုးတက်သောလန်ဒန်လန်ပေါ်တွင်အဝတ်အစားစုပ်ပြက်လျက်ရှိသောသူနေရောင်သည်ဥကောင်းကုန်ငေါကခက်ဆိုက်ဆိုက်သွားလျက်ရှိရာမှာဟိုတယ်ဆိုင်ကလေးတစ်ခုအနီးသို့ရောက်လျင်နောက်မှလူတွေရောက်သည်လမ်းကြောက်သူဟာလှမ်း၍နှုတ်ဆက်လိုက်လေဟေ့ကျိုးစင်ဘယ်သွားမလို့လဲကွယ်ရန်တစ်ခွက်လောက်တောက်သွားပါအောင်လားအော်ဟယ်ရီလားမတောက်တော့ပါဘူးကွယ်လာပါဒီကနေ့မင်းကိုငါဝအောင်တိုက်နိုင်ပါတယ်လာကွဲတငယ်ချင်းဂျွန်စီသည်ဟယ်ရီခေါ်ရာဟိုတယ်ဆိုင်ထဲသို့လိုက်ပါသွားရလိမ့်ကြောင်ကြတော့တောင်းတောင်း၌ထိုင်မိကြသောအက်ကရန်ဒဘလင်းနှင့်ဖန်ခွက်နှစ်ခွက်ကိုဇပွဲတို့မင်္ဂလိတယောက်ကလာပြေးချတဲ့ပြီးဟယ်ရီသည်အရက်ကိုမေ့ပြလိုက်ရင်မိမိလက်မောင်းများကိုခေါင်းဝင်ပြစ်ပုတ်တိုက်၍သွားသောဇပွဲတို့မင်္ဂလိကိုကြည့်၍ငိမ့်မော့လျက်ကြံရင်းနေခဲ့၏ဟေ့အကောင်ဘာငေးနေရလဲဒီကောင်မလေးအသက်ကလေးပဲအချောသားနော်ချောတာမင်းနဲ့ဘာဆိုင်တယ်လဲအေးလေဟုတ်ပါရဲ့သူတို့ကမင်းတို့ငါတို့လိုအစုပ်အပဲ့တွေနာမကတ်ဘူးအပေါ်ဓာတ်ကိုတက်ပြီးတထွေးတွေမှချိန်တာငါသိပါတယ်ဟယ်ရီရဲ့ဒါကြောင့်မင်းငဲကြည့်နေပေမယ့်အပေါ်ပဲလို့ငါပြောတာနေပေါင်းဒီကနေ့မင်းဘယ်ကပွာလာတယ်လဲမနေ့ကအမှုတတရာကိုချိန်နေစီခေါ်သွားလို့သူတို့အချင်းချင်းအဖိုးတဲတော့ချိန်နေကြီးကငါ့ကိုခေါ်ပြီးချွေရင်းငါတပြားအိတ်ထဲထည့်လိုက်တယ်အောင်မယ်တဲဟုတ်ပါလားဟိမင်းလောက်နေရာမကြပါဘူးဂျွန်စင်ရဲ့မင်းကတချီတချီပွားလိုက်ရင်တို့ချာတဲ့ငွေတစ်နှစ်စာလောက်ရနိုင်တာပဲဒါပေမဲ့အဲ့ဒီတချီကမလာနိုင်လို့စောင့်နေရတာအတော်ကြာပြီငါအင်ဂျင်နဲ့ဘောင်းမီတွေစုပ်နေတာကိုဒါကြည့်ပြီးတော့ဖျားသခင်ပေးရင်ရမှာပေါ့ကွယ်အုံနောက်ကောင်းတဲ့လူဟာငွေမချင်းရင်ခဏပေါ့မင်းကငါ့တဲ့အုံနောက်ကောင်းတဲ့လူပဲနေုံမင်းကအခုဘယ်သွားမလို့လဲဟိုလမ်းနောက်ကမြေကျအလုပ်တိုက်ကိုသွားမလို့ဘာအကြံလဲတငယ်ချင်းရဲ့ဒီလိုပေါ့ကွယ်ငါအကြံအောင်တော့လဲမင်းဝါဝတောက်ရစီမယ်ပေါ့ကိုင်းဒါဖြစ်အောင်မြင်ပါစေကွယ်ငါဆုတောင်းပါတယ်ကိုင်းတောက်လိုက်ကြအောင်စုဖန်ခွန်ချင်းထိပ်ပြီးနော်ဂျွန်စင်နဲ့ဟယ်ရီတို့သည်ရန်ကိုဖြည်းဖြည်းချင်းမောပြေးကြလိမ့်၎င်းတို့မှာအလွန်ချစ်သောကျောင်းနေဘက်တငယ်ချင်းများဖြစ်ကြသည်ပြီးတယောက်ချဝယ်ရရလာသောအခါများ၌တယောက်ကိုမမေ့တတ်ချေနှစ်ယောက်စလုံးပင်အလုံးကိုင်းဟူ၍ပြောပါလောက်အောင်မချေပဲလူများအပေါ်တွင်ခေါင်းပုံပြက်ပြေးရသောအလုံးမျိုးကိုသာချောက်ဖွေလောက်ကန်စားတော့ကြသူများဖြစ်လေသည်သို့သောနှစ်ယောက်စလုံးပင်လူကောင်းများဖြစ်သည့်အတိုင်းဆိုကိုတိုက်ခိုက်ခြင်းစသောအလုံများကိုမပြိုလောက်ချေ၎င်းတို့နှစ်ဦးအနက်ဂျွန်စင်မှပို၍ညံသွားသူဖြစ်လေသည်ဟိုတယ်ဆိုင်မှထွက်ခဲ့ပြီးနောက်ဂျွန်စင်သည်အိတ်ထဲမှသတင်းစာဖြတ်ပိုင်းကလေးတစ်ခုကိုထုတ်ပြန်ကြည့်ပြလိုက်ရင်တိုက်ခန်းတစ်ခုအတွင်သို့ဝင်သွားလေပထမအထက်သို့ရောက်သောအဲကအခန်းပေါက်တွင်စောင့်ရွက်နေသောဆာပရာဂျီယာဆာရွက်လေးတစ်ရွက်ပေါ်တွင်မိမိနမည်ကိုရေး၍အခန်းသို့ပို့စီရာမကြာမီဆာပရာဂျီသည်ဂျွန်စင်အားမန်နေဂျာ၏အလောက်ကံဇပွဲသို့ခေါ်သွားလေအလောက်ဇပွဲ၌ကအသက်40ကျော်ခန့်ချင်းလူပပိန်တယောက်သည်တရင်စာတစ်စောင်ကိုဖတ်လျက်ချစ်လေ၎င်းမှာအလုတ်တိုက်မန်နေဂျာပင်ဖြစ်လေသည်မန်နေဂျာသည်တရင်စာ၏ကြော်ညာပိုင်းကိုဖတ်လျက်ချစ်ရာမှာဂျွန်စင်ဝလာဒီကိုမြင်သည်နှင့်ကလထိုင်တစ်လုံးကိုစိတ်လေးလေးနှင့်လက်ညှိုးညွန်ပြလေဂျွန်စင်ဆုပ်ပြက်လျက်ကြည့်တော့အဝတ်အစားများကိုမြင်တော့အဲကနှိမ့်ချသောမျက်လုံးများဖြင့်ကြည့်ဂျွန်စင်ဒီကမန်နေဂျာ၏မျက်လုံးကိုဖြတ်ခတ်နှင်လိုက်ရောင်းနေရိမ့်မိသူဖြစ်လေသည်မန်နေဂျာသည်စီကရက်တလေးကိုမင်းကြီး၍တောက်ပြီးနောက်ဘာခိစားပါလဲမိတ်ဆွေဒီသတင်းစာထဲကကြော်ညာကလေးနဲ့ပတ်သက်တဲ့ခိစားပါခင်ဗျာအော်ဟုတ်တယ်ဟုတ်တယ်တို့ကုမ္ပဏီမှာအမြတ်ဆုံးပို့ပြီးရအောင်လို့ကြော်ညာကလေးတစ်ခုစမ်းပြီးထည့်လိုက်တယ်ဒီဟာနဲ့ပတ်သက်ပြီးပြောစရာရှိလို့လားမှန်ပါတယ်ခင်ဗျာဒါထက်အကြံဉာဏ်ပေးတာကတော့ဟုတ်ပါရဲ့အကျိုးကျေးဇူးကဘလို့ကြည့်မှလဲဗျဒီလိုဗျကျုပ်တို့ကုမ္ပဏီအကြောင်းကိုနည်းနည်းပြောရအောင်မယ်အခုထင်းချူးသားတွေရောရန်ရောကုလီကရောအရင်ကားတဲ့အများကြီးပေါ်လာတယ်ရောင်းရတဲ့မြင့်ကျယ်စဲလဲကောင်းတဲ့တလောက်ကောင်းတယ်နှုတ်ပေမဲ့ကုမ္ပဏီမှာအမြင့်ရတဲ့တလောက်မရပဲဖြစ်နေတော့မြင့်ကျယ်ဖြစ်အောင်လုပ်တဲ့နေရာမှာတခုခုချိုးရင်းနေတယ်သို့မဟုတ်လိုနေတယ်လို့ကျုပ်တို့ဒါရိုက်တာအဖွဲ့အစည်းအဝေးကသဘောရပြီးဒီကြော်ညာကလေးကိုထည့်လိုက်တယ်ဒီတော့အကြံဉာဏ်ပေးတဲ့လူကိုသူပေးတဲ့အကြံဉာဏ်အတိုင်းလုပ်ကိုင်းလို့တို့တို့မှာအမျက်ဆုံးပို့ပြီးလာမယ်ဆိုရင်၃လအတွက်မြတ်တဲ့အမျက်ပေါ်မှာ၄ပုံတစ်ပုံပေးဖို့တို့တို့ရည်ရွယ်ချက်ရှိတယ်။ဂျွန်စင်သည်အောက်နှုတ်ခမ်းကိုအပေါ်နှုတ်ခမ်းပြင်ကိုက်ကစဉ်းစားလျက်ချစ်လိမ့်။ဘဲနဲ့လဲမိတ်ဆွေ၊ဘာများစဉ်းစားနေရလဲ။စဉ်းစားစရာတွေကတော့အများကြီးကြည့်တာပေါ့ခင်ဗျာ။ကျွန်တ
ကျွန်တော်တို့ကတော့ဆင်းရဲသားဒီကကော်မတီကြီးများကအရင်ချင်းဆိုတော့တကယ်လို့ကျွန်တော်တို့ပေးတဲ့အကြံဉာဏ်ကိုယူပြီးလို့လို့အမြင်အဆုံးမရှိလာဘူးလို့ပြောမယ်ဆိုပြောနိုင်တယ်။ဒါမှမဟုတ်လို့အမြင်အဆုံးထွက်ပြန်ရင်လည်းဒီလိုပေးတဲ့အကြံဉာဏ်ကြောင့်မဟုတ်ဘူးလို့ပြောနိုင်တယ်။ကျွန်တော်ကဖြစ်မှာတွေကိုပြောတာမဟုတ်ပါဘူးခင်ဗျာ။အကယ်၍ဖြစ်ခဲ့တော့ဖြစ်နိုင်လို့တဲ့အကြောင်းတွေ
ခမရပေးတဲ့အကြံဉာဏ်ကိုစာနဲ့ရေးရေးပြီးခမရကိုယ်တိုင်လက်မှတ်ထိုးပြီးကျုပ်ကိုပေးကျုပ်ကလည်းခမရပေးတဲ့အကြံဉာဏ်ကိုရတဲ့အကြောင်းမိတ္တူကော်ပြီးတစ်စောင်ရိုက်ပြီးကျုပ်တို့ကော်မတီစည်းနဲ့ကျုပ်ကိုယ်တိုင်လက်မှတ်ထိုးပြီးခမရကိုပေးထားမယ်။ကဲဟုတ်ပြီမဟုတ်လားပြီးတော့အမြတ်ဆုံးဆိုတာကကျုပ်တို့ငှားထားတဲ့စည်စည်ကုမ္ပဏီကြီးတွေရှိပါတယ်ခမရသူတို့ကမလိမ်ပါဘူး။န
ကျွန်တော်ကကြိုက်တာကောင်းပါပြီကောင်းပါပြီပေးရတာပေါ့ဒီလိုအလုပ်မျိုးကကုတိုလေးရဝမ်းလဲဝါဆိုတာလို့နှစ်ဦးနှစ်ဖက်အချိုးချီတဲ့အလုပ်မျိုးပါလကောင်းတော့ဂျွန်စင်ဒီအတွင်းအင်းကြီးအိတ်ထဲမှာစကူကကွေးတစ်ခုကိုထုတ်ယူပြလိုက်ရင်မန်နေဂျာအပေးလိုက်လေဒီဒါတော့ဆောင်ရွက်များမှာခဲတယ်မြေခမမုံရေးထားရလက်ရေးကလည်းညံတော့ကြောင့်အတော်ပင်ဖက်ယူရလေဆောင်ရွက်ပေါ်နိုင်ကအောက်ပါအတိုင်းပါစေ မိကြီးအကောင်နဲ့ရန်ကြောက်ကိုနှစ်ဖက်ကမြေအစားတစ်ဖက်သာကပ်ပါလေကဲ့လေချစ်ရွက်လွယ်ကူစေရင်လက်ရပန်းလိုက်တာကဲ့ရန်တတိပြူပါမိကြီးရဲ့အစံကိုလည်းတလမ်းမဟိစက်ပုံးတစ်ပုံးဖြစ်ပြလိုက်ပါကျွန်စင်မနေကြသည်အတန်းကြာတွင်ကြီးလက်ရချီမိမိတို့ဒရိုက်တာအဖွဲ့၌လူစနေရမြပါဝင်ရာအီယာကျဲမှာလွယ်ကူရိတ်သိငယ်တော်လဲမြည်သည်ဒရိုက်တာလူကြီးကမြမပေးဘူးကြီးတရင်းစာနဲ့ကြောင်ညာထက်
ကိုပေါ့တယ်မိတ်တို့ကပြီးနှစ်ချက်ကိုရိုက်စေပြီးတစ်ချက်ကိုကျုံစင်လက်မှတ်ထိုးပြီးကျုံစင်ပေးတော့မူလာစကူကလေးနဲ့အတူတွဲထားလိုက်ပြလိုက်ရင်မိအာမခံတနာကြီးတဲ့နိုင်ထဲထားလိုက်ကော်ဖီကိုမူကမိမိကိုယ်တိုင်လက်မှတ်ရေးထိုးပြလိုက်ရင်ကျုံစင်တို့ပေးလိုက်ပြီးနောက်ကိုင်းမစ္စတာကျုံစင်ဒီနေ့ကစပြီးတုံးနာစေတဲ့နေ့မှာခင်ဗျဆက်ဆက်လာခဲ့ပါဘူးမှားလိုက်တုံးနာစေတဲ့နေ့၌ကျ
ြီးခမညာအတွက်တရင်ကောင်းပဲပြုမစ္စတာဂျွန်ဆင်ကျေးဇူးတင်ပါတယ်ခမညာအခုသုံးနာပဲဇယင်းတော့မချင်းရသေးဘူးပေါ့ဗျာတို့တော့ခမညာအတွက်တော့ခမန်းကြီးပေါင်900ကျော်လောက်ရပါလိမ့်မယ်ဇယင်းကဘယ်တော့လောက်ချင်းမလဲခမညာနှစ်ပတ်လောက်လိုသေးတယ်ဗျတို့တော့အခုလိုချင်းရင်ပေါင်900ကိုစွန့်ငွေအဖြစ်နဲ့တခါလဲကျုပ်အပြတ်ထုတ်ပေးနိုင်တယ်ဒါကြောင့်ဇယင်းချင်းပြည့်အောင်ပဲစောင့်အောင်မလားအမမဟုတ်ပေါင်900ကိုပဲအခုယူသွားမလားဒီနှစ်ခုခမည်းရွေးပြီတော့ဘယ်နဲ့လဲဆင်းရဲတဲ့လူများဟာလက်ငင်းအလုပ်ကိုရွေးချယ်ကြစမြဲဖြစ်ပါရဲ့ခမည်းမန်နေဂျာနီပေါင်900ချက်လက်မှတ်ကိုမစ္စတာဂျွန်ဆင်ဟာတခါတည်းပေးလိုက်လေထိုနေ့ညနေဝင်ဖြိုးပြအချိန်၌ဂျွန်ဆင်သည်ဟယ်ရီယာရခင်ဟိုတယ်ဆိုင်အနီး၌ပင်တွေ့ရ၏ဘယ်ရီကစားတယ်မီဘယ်နဲ့လဲဟေးတငယ်ချင်းမင်းဒီတနေ့တယ်မျက်နှာဖြစ်မှာကလားလောင်းလေကွယ်ဆိုင်ထဲကိုဒီဆိုင်ထဲကိုမဝင်ပါနဲ့ကွယ်Imperial Hotel မှာညစာသွားပြီးစားကြရအောင်။အောင်မယ်တဟုတ်ပါလားဟေ့။ကို့လူဘဲကများပွားလာပြန်တယ်လေ။ညစာစားရင်မှအေးအေးဆေးဆေးပြောပါမယ်တငယ်ချင်းရဲ့။ဟောဟိုမှာတက္စီခေါ်လိုက်ဟေ့။အခုသွားကြမယ်။၎င်းနော်တငယ်ချင်းနှစ်ယောက်တို့သည်တက္စီပေါ်တွင်တိုင်းကပျော်စင်စွာလိုက်ပါသွားကြလေတည်း။ဂျာနယ်ကျော်1948ခုနှစ်ဇူလိုင်လ။ယခုဖတ်ပြပေးသွားတာကတော့ဇယားကြီးတကုံချွေပြားကြီးအကြံပေးကောင်းသူဆိုတဲ့ဝတ္ထုတော်လေးကိုဖတ်ပြပေးသွားတာပဲဖြစ်ပါရဲ့ချင်း။နားကျင်တို့ပရိသတ်တို့လည်းကြက်နှစ်တက်လိုက်မယ်လို့တင်ပြမိပါရဲ့ချင်း။နောက်အသက်တင်ပြီးအတန်းထွက်ပုံမြင်ရုပ်ပြဇာတ်လမ်းများ၊ audio book များနားကျင်နိုင်ရန်အတွက်လက်တက်ရန်ကုန်မီဒီယာ group channel လေးကို subscribe လုပ်ထားဖို့လိုမယ်နော်။